မင်္ဂလာပါခင်ဗျာမော်စီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီညတင်ဆက်ပေးမယ့် Prologue ဇာတ်လမ်းကတော့စာရေးသူကျိုးရင်သည့်ကမ်ဘလူရဲ့ရန်ညှို့ကြည့်တော့တရေဆိုတဲ့ Prologue ဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရယ်မိုးတွေကတစ်ဖက်ဖြိုင်နဲ့ရွာကောင်းနေတဲ့ညအချိန်မှာတာမောင်အိမ်ရောက်ဝင်ဖို့အတွက်အခန်းအတွင်းကိုရောက်လာခဲ့ပြီးတာမောင်စီမှာမိဘတွေစိတ်မျိုးတွေမရှိတော့ဘူးတယောက်တည်းရက်တည်နေထိုင်ကနေตาหมองก็ยกขึ้นနေထိုင်နေစင်ခြေပုံရက်ကော်လေးမှာပြောင်းရွှေ့နေထိုင်လာခဲ့တယ်။ဒီရက်ကော်လေးမှာตาหมาတယောက်ထဲနေထိုင်လာတာအခုဆိုတစ်နှစ်ခန့်ရှိခဲ့ပြီ။မိသားစုမရှိတဲ့ตาหมองတို့ကတော့သူ့စုဆောင်ထားတဲ့စားအုပ်တွေကအဖော်ပြပေးတယ်။ဒီလိုနေထိုင်လာတဲ့ตาหมองဘဝမှာအမင်းနိုင်တဲ့ပြည့်ပြည့်တစ်ခုကတည်ရှိနေပြန်တယ်။ဒီပြည့်ပြည့်ကိုตาหมองမိပြောင်ရင်နဲ့ပုံမှန်အတိုင်းနေထိုင်လာခဲ့တာတစ်နှစ်တောင်ကျော်ခဲ့ပြီ။ပဝန်းကျင်မှာမိုးကြိမ်းတံတွေလေပြင်းတိုက်ခိုက်တံတွေမိုးရွာတံတွေနဲ့စုညံနေတယ်တနေ့ကုန်မရွာပဲနဲ့အုံမောင်မှိုင်းနေတဲ့မိုးကညအချိန်ကြာမှအညိုတကြီးနဲ့တီထန်စွာရွာသွန်းလွန်နေတယ်မိုးတံတွေကြောင့်တာမောင်အိယာထက်ကလူကအိတ်မပြောနိုင်ဘူးသူရဲ့ခံတွေမှာရှိတဲ့တိုင်ကန်နိုင်တော့စိတ်နိုင်စီကိုညွန်ပြလို့နေပြီခဏကြာတော့တာမောင်ရဲ့အခန်းတွေမှာရှိတဲ့မီလုံအမောင်ကျသွားတယ်ဒါကမိုးလေးမတဲလိုက်တာနဲ့တဲလိုက်တာနဲ့ပဲမီးပြတ်တော့သွားတဲ့လျှက်စစ်မီးကြောင်ဖြစ်တယ်ဒုံဒုံဆိုတဲ့အတန်းတာမောင်မီးပြတ်သွားလို့ခဏမှေးကနေအိပ်ပေါ်သွားချိန်မှာသူ့အရှိတကားစီကထူရိုက်တဲ့နဲ့ထွက်ပေါ်လာတယ်ဒါကြောင့်နိုးလာခဲ့ရပြန်ပြီမိုးလေးကြတဲ့ချိန်မှာตาหมองสีโกลายောက်ได้ไอ้แต่เจ้าตาหมองแช่ๆไม่ทาได้เบเน่ไอ้เสียตะกาสีโกอตันหน้าท่องนี่เด้โมลีตันเนยอบีปะตูมามะลาไหนมูโลตาหมองตุ้ยพี่รอดีตันกงไปท่าไล่เปียนเน่พี่โลเน่ตาหมองเปียนเม้พี่รอไอ้เปียวตวายาบงบงโซเรตุ้ยเยไอ้ตะกาโกผุ่เพ็ดขันเลยยาโลตาหมองอะเล่นจาไลนูลาเด้ตูนูลารอมี้กาเปียนเล่นลาบีปันวินจิงโกเล่ชิลิ้นซัวเมียนเนยาเด้မင်းဘယ်သူလဲငါကမင်းနေပြီလားကွာဖြိုဖြက်ခံလိုက်ရလို့ကျိုးပြက်သွားတဲ့ခန္ဓာကားနီးမှာရက်နေရလူတယောက်ဒီလူကသူ့ရဲ့ရှည်လျားတဲ့သပင်ကြီးနဲ့ခေါင်းကိုအောက်ငှက်ဆက်ချပြီးအော်ဟစ်ရင်မောတယ်တာမမမီးကိုရံမိုးဖို့လာတဲ့လူတယောက်ကိုစိုက်ကြည့်ပြီးတော့ကြောက်လန့်သွားတယ်ဒီလူကတော့အော်ဟစ်ရင်မောရင်သူ့ရဲ့ခေါင်းကိုမော့လိုက်ရဟာမင်းကငါကိုမမှတ်မိဘူးလားတာမောင်မင်းကြောင့်ငါတေခဲ့ရတာမင်းကြောင့်ငါတေခဲ့ရတာကွာခေါင်းမွလာတဲ့အဲ့လူရဲ့မျက်နှာကိုတာမောင်မှတ်မိလိုက်တယ်ဒီလူကသူ့ရဲ့အချစ်ရဆုံးငယ်တငယ်ချင်းမင်းဆွေဖြစ်တယ်အခုမင်းဆွေကသူ့နဲ့ခင်မင်ငယ်တုန်းကလိုပုံစံမျိုးမဟုတ်ပဲနဲ့မင်းဆွေဝတ်ထားတဲ့ဂျင်မောင်မီကစုပ်ခွာကျင်းနေပြီးအောက်ကပိန်ကတ်နေတဲ့သားလေးတောင်ပေါ်နေပြီးအပေါ်ကဝတ်ထားတဲ့အဖြူအောင်စပုတ်ချက်ကမဲညစ်ထင်းနေပြီးတော့အကြီးအရွယ်တွေနဲ့စုပ်ပြတ်တလုံးနေတယ်ဒီတဲကပို့ပြီးထိုးချတာကမင်းဆူရဲ့မျက်လုံးတွေကအပြင်ကိုထွက်ချလုံနေတာဖြစ်နေတယ်ဒီလိုဖြစ်ရခြင်းကလည်းတာမောင်တိထားတဲ့မင်းဆွေကတည်ဆုံးသွားပြီဆိုတာသူသိလို့ပဲမင်းငါ့စီကိုဘာလာလောက်တာလဲမင်းဆွေမင်းတိတာကြာပြီလေကွာတာမောင်တယောက်မင်းဆွေရဲ့ပုံမှန်တန်ကြောင်းကြောက်လန့်မိစကားတွေထင်ကောင်ဖြစ်နေတယ်အေးငါတိတာကြာပြီကွာငါကိုတတ်တဲ့မင်းကိုပြန်တက်ချင်တာလဲကြာပြီမင်းစီကကြောက်မွဖွယ်မျက်နှာထားနဲ့တာမောင်ကိုလှန့်ဩရယ်ဘာဆိုင်လို့လဲကွာငါမင်းကိုလုံးဝမတက်ဘူးနော်ငါမတက်ဘူးလေမင်းဖတာသေးတာတာမောင်ငါမင်းကိုတက်ဖို့အချိန်တွေစောင့်လိုက်ရတာကွာငါတည်ရဲ့နေရာမှာငါဆွဲကပ်နေရတာအခုငါမင်းကိုလိုက်ရှာဖို့အချိန်ကြလို့ငါမင်းစီကိုလာတာငါမင်းကိုတက်မယ်ငါမင်းကိုတက်မယ်ဟာမလာနဲ့ကွာမလာနဲ့မလာနဲ့မင်းဆွေကတာမောင်ထံကိုအညိုကြီးစွာတက်ဖို့ဒေါသတကြီးရှောက်တန်းလိုက်ရတာမောင်ကြောက်လန့်နေကြနဲ့အော်ဟစ်တယ်ဘုံဆိုတဲ့တန်ကြောင့်အာတာမောင်အိယာထက်ကနေတုတ်ကြလာတယ်တုတ်ကြသွားတော့ကျမ်းပြင်းတဲ့တံတောင်စိတ်ရိုက်ခတ်မိတာကြောင့်အသေးခိုက်မတဲ့နာကျင်သွားပြန်နေနာကျင်တဲ့တံတောင်ကိုလက်နဲ့ကင်ပြီးတော့ကျမ်းပြင်းပေါ်မှာထိုင်ပြီးတော့နေနေမိတယ်တာမောင်ဒီအိမ်မက်တစ်ခုတည်းကိုအကြိမ်ကြိမ်မြင်မှတ်နေရတာကြောင့်
စိတ်သက်တွေကြာဆင်းလာတယ်။အိပ်ပျော်သွားရင်မင်းမက်လာတဲ့အိမ်မက်တွေမှာမင်းဆွေရဲ့ရံပြူတံတွေကြောက်မက်ဖွယ်အမူအရာတွေကိုသာအာမောင်ထိတ်လန့်ပြီးညာဘက်ကိုရောက်ရင်မအိပ်ဖက်နဲ့နေပေမဲ့မိုးလင်းကန်ဒီတိုင်းမှာအိပ်ပျော်သွားတယ်။ဒီလိုအိမ်မက်ရဲ့နှိမ့်ဆက်မှုတွေကြောင့်လူကလည်းမျက်ကွင်းနေညို့ပြီးအစာတောက်တောက်မှအောင်မစားနိုင်တဲ့အထိစိတ်သက်တွေကြာဆင်းလာတယ်။ငါတို့မင်းကိုကြည့်ရတာပိန်လာလိုက်တာကွာ။နေများမကောင်းလို့လား။ဘေးအိမ်ကအလေလာတက်တဲ့ဘာမြိုင်ကသူ့ထံကိုရောက်လာတယ်။အဘာမြိုင်တို့ရေနူးနဲ့လက်ဖက်တို့အိတ်ကနေသူ့ကိုကြည့်ပြီးတော့အဘာမြိုင်ကမေးလိုက်တာ။နေကောင်းပါရဲ့ဘာရဲ့။ဟာမင်းနေကောင်းတာကလည်းမင်းကိုယ်တိုင်မှန်ကိုကြည့်ဦးသားမောင်။ပိန်လိုက်တာကွာ။ငါမတွေ့တာကြလို့မင်းပုံစံကိုမြင်တော့တာ။ဒါနဲ့ဘာရီမြဖြစ်နေတာတော့သားမောင်။အဘာမြိုင်ကသူ့အတွက်စိုးရင်ဆောင်ပြီးတော့သားမောင်ဟန်မဆောင်နိုင်ပဲ။အဘအဘကျုပ်အိတ်မြော်ဘာယာအေးတာမောင်အဘမြိုင်ကိုအာကိုတကြီးပြောရင်နဲ့ဝမ်းနဲ့စိတ်ကြောင့်ငိုချလိုက်တယ်တာမောင်ပုံစံကြောင့်အဘမြိုင်အံ့ဩသွားတယ်တာမောင်ငါတို့မင်းဘာတွေများဖြစ်နေလို့လဲအဘကိုပြပြစမ်းပါကွာမင်းကိုကြည့်ရတာငါစိတ်မချမ်းသာလို့ပါကဲကဲတာမောင်မငုံနဲ့တော့ကွာဘာတွေဖြစ်တယ်ဆိုတာသိချပြောပြစမ်းตามองโง่ชั่นนี่ล่ะยัดแต่มีတော့แม่ยีတွေကိုတုတ်ကနားတစ်ချက်ရှုံနေပြီးမှအဘမြိုင်မေးကိုကျုပ်ညတိုင်းအိမ်မက်မက်တယ်ပါအဲ့ဒီအိမ်မက်ထဲမှာကျုပ်တငငချင်းမင်းဆွေကဒေါသကြီးနဲ့သူ့ကိုကျုပ်တက်လို့ဆိုပြီးတော့အမြဲတမ်းတတ်မဲ့တကက်ကက်နဲ့ရန်ဆောင်နေသူ့ပုံစံကြီးကလည်းကြောက်ဖို့ကောင်းလိုက်တာအဘရာကျုပ်ကိုသူကတတ်ချင်နေတာဗျဟေးအိမ်မက်မင်းတငငချင်းကအဲ့ဒီအိမ်မကတခါတည်းမှတ်တာလားမဟုတ်ဘူးပါကျုပ်မှတ်နေတာညာတိုင်းပဲကျုပ်အိတ်မပြောအောင်စူးစမ်းပြီးမမရဘူးဗျာကျုပ်အိတ်ပြောသွားတိုင်းလဲကျုပ်ကိုအမြဲတမ်းတတ်ဖို့စူးစမ်းနေပြန်ရောကျုပ်ကြာရင်အစားပြတ်အိတ်ပြတ်နဲ့ယူတော့မယ်ဗျာကျုပ်ကိုကဲပါဦးဗျာအဘမြိုင်ကတာမောင်စကားကိုသိချနာထောင်နေတာမောင်စကားဆုံးလာနေမပြောသေးပဲနဲ့ခဏညင်နေဟာဆိုမင်းသူ့ကိုတတ်လိုက်တာတာမောင်ဟာကျုပ်မတတ်ပါဘူးဘာယာသူ့ကြောင့်ကျုပ်တောင်သိမလို့ဖြစ်ခဲ့ရတယ်ကျုပ်မတတ်ပါဘူးဗျဟာဒါဆိုမင်းကိုသူကဘာလို့တတ်ချင်ရတာလဲအဖမင်းကအားမလို့အားမရနဲ့တာမောင်ကိုအသက်မြင့်ပြီးတော့ပြောလိုက်ရတာမောင်ကကျုပ်ပြောပြမယ်ပါအဖကျုပ်ပြောတာသိချနာထောင်မိရင်ကျုပ်ကိုကူညီပါဗျာအေးမင်းသာသိချပြောပြအဖကူညီနိုင်တာကိုကူညီပေးမယ်စိတ်ချအဘမြန်စီကစကားကြောင့်တာမောင်သူမေးပြထားတဲ့နေရွက်တွေကိုပြန်လဲအစားဖော်လိုက်ရတယ်။မင်းဆွေကြီးသမင်းစားမလဲ။အေးလာပြီတာမောင်ခဏနေအောင်ကွာ။ဒီကားကကင်လဲစားမလို့ခဏဆောင်ကွာ။ဟာမင်းကလည်းကွာ။လာပါကွာ။သမင်းစားပြီးမှဆက်လုပ်စမ်းပါ။တာမောင်ကသမင်းစားဖို့အတင်းခေါ်တော့မင်းဆွေတာမောင်ခေါ်ရကိုလိုက်လာတယ်။တာမောင်နဲ့မင်းဆွေတို့ကမိဘမဲ့တွေဖြစ်ကြပြီးမိဘမဲ့ကေဟာမှအတူကြီးပြင်လာကမခွဲတို့ချစ်ဆုံးတငယ်ချင်းနဲ့ပြည့်အပြင်လောကမှာအတူတူရုန်းကန်လာခဲ့တယ်။အခုတာမောင်နဲ့မင်းဆွေကဥတင်ဆိုင်ရဲ့ကားမြင့်ဆိုင်မှာအတူတူလှုပ်လှုပ်ပြီးတော့ကားနဲ့ပတ်သက်တာမှန်သမျှပညာကိုသင်ယူနေကြတယ်။တာမောင်ဟေးဘာလဲကွာ။သမင်းစားနေမင်းဆွေကခေါ်တော့တာမောင်ခေါင်းကိုတစ်ချက်မော့ကပြောပြီးဆက်လက်ဆသမင်းကိုဆက်စားတယ်။ငါတို့တွေဖားကန်တော့ရအောင်။ဖားကန်ကိုဘာသွားလို့မလဲ။မင်းကလည်းကွာ။ยีมะซี้จอกชามาบ่กว่ายีมะซี้จอกเอลียีมะซี้จอกชาพี่รอกานก้าวโลจอกก้าวถ้วยเองโดดิชันตามาเม้นบะตุยပြောดาเลยดีจองโกตาหมองเซ่ဝင်ซาตาโลเม้นสวยโกเม้ไล่เดโอตะนี้กะบอซี้ซีก้าละเปนเนอู้อ่องหมองซื่อเลยลูกจีပြောดาตูดองจอกอ่องโลชันตาละเลยซวยฮะดาซูงารุเลยชันตาไหนดาบ่กว่าหุล่ะเม้นสวยเอ้บ่กว่างารอตั้วจินเนกว่าငါသွားရင်မင်းနဲ့လိုက်မလားလိုက်မှာပေါ့ကွာဒါနဲ့သွားဖို့ကတော့ဘယ်လိုလုပ်မလဲဒါတော့မပူနဲ့ကွာဥအောင်မောင်ကငါ့ကိုသူ့လိုက်စာပေးခဲ့တယ်သွားမယ်ဆိုသူ့ကူညီမပြောတယ်အေးဒါဆိုသွားကြမယ်ကွာဒီလိုနဲ့ဥအောင်မောင်ရဲ့ကူညီနဲ့ตาမောင်တို့တငယ်ချင်းနှစ်ယောက်ဖားကန်ကိုရောက်လာတယ်ဟိုရောက်တော့အများနည်းတို့ရေမစေးချောက်ရှာဖွေနေတုံးနှစ်လောက်ကြာသွားတယ်တုံးနှစ်လောက်ကြာပြီတနေ့မှာตาမောင်ယူလာတဲ့ကြောက်ကတံပိုးကြီးရဲ့ကြောက်ဖြစ်နေလို့လောပန်တန်ရောင်ရကနေ
တို့ချမ်းသာသွားစေမယ်ငွေကြေးကိုရရှိတာလေအဲ့ဒီငွေကြေးရပြီတဲ့နောက်တာမောင်တို့တငငချင်းနှစ်ယောက်နေထိုင်ရာမြို့ကိုပြန်လာတယ်ဒီမြို့မှာပဲအိမ်ဝိုင်းဝယ်ပြီးတဲ့နောက်ပိုးတဲ့ပတ်စံတွေကတချို့ကိုဥအောင်မောင်လူတွေထဲမှာရှယ်ယာဝင်နေဥအောင်မောင်လူထဲမှာရှယ်ယာပါဝင်ပြီးတဲ့နောက်သူတို့နှစ်ယောက်ကဥအောင်မောင်နေကိုမကြာခဏဝင်ထွက်များလာတယ်အကြောင်းကဥအောင်မောင်ရဲ့သမီးချယ်ရီကိုသဘောကျနေတာကြောင့်ဖြစ်ပြီးသူတို့နှစ်ဦးချယ်ရီကိုသဘောကျနေတာကိုတယောက်နဲ့တယောက်မပြောပြကြပါနဲ့ဥအောင်မောင်ကရိပ်မိတယ်။ဒါကြောင့်တမင်ဖြစ်သူကိုမင်းမြန်တော့သူကတာမောင်ဘုံမှာသာတန်ရုံးစင်ရှိကြောင်ပြောတယ်။ဥအောင်မောင်ကတာမောင်နဲ့လက်ထပ်ပြဖို့စီစဉ်နေ။ဥအောင်မောင်စီစဉ်ကိုတာမောင်တယောက်ဝမ်းသာနေပေမဲ့မင်းဆွေကတော့မပြောနိုင်ဘူး။သူချစ်ခင်တဲ့မင်းကလေးနဲ့သူ့တငယ်ချင်းတို့ရဲ့ပျော်ရွှင်တဲ့မြင်ကွင်းကိုမြင်ရတိုင်းမင်းဆွေရဲ့ဒေါသတွေပေါ်ပြီးတော့တိုးလာတယ်။ဒီလိုတာမောင်တို့လက်မထက်ခင်တပတ်လုံးမှာတခြားမြို့မှာရှိတဲ့ဥအောင်မောင်မင်းဆွေထံကိုဖိတ်စာပို့ဖို့အတွက်တာမောင်တို့၃ယောက်ကားနဲ့ထွက်လာတယ်။တာမောင်နဲ့မင်းဆွေကကားရှိကမှနေရာရုပ်ပြီးတော့ချယ်ရီကတော့ကားနောက်ခံမှာလိုက်ပါလာတယ်။ဖိတ်စာပို့ပြီးပြန်လာတော့နောက်ခန်းကချယ်ရီကိုတာမောင်ကစားလိုက်နောက်လိုက်ပြောဆိုရကားမောင်းနေကနေသူတို့နှစ်ဦးကိုကြည့်တဲ့မင်းဆွေတယောက်မနာလို့တဝင်းတို့စိတ်တွေဖြစ်ပေါ်လာကကားကိုအရှင်တမီမောင်းနေနေ။မင်းဆွေကားကိုအရှင်လျှော့ပါအောင်ကွာမင်းမောင်းတာအရန်ကိုမြန်နေဒီလမ်းကကားရှိမယ်မယ်ရှိမှလမ်းကိုဒီပေါ်နေကွာမတော်ရင်ကြောက်သေးကိုကြာသွားနိုင်နေကြာကြာကွာမင်းဆွေကအတမမဆက်ပြောလိုက်ပြီးကားရှင်ကိုထတ်တူတယ်နောက်ခန်းကချယ်ရီကလည်းအကိုမင်းဆွေကားရှင်ကိုလျှော့ပါချယ်ရီတို့ကိုစားချင်ရင်တခြားအစားပါမတော်ရင်ကားမှောက်သွားလိမ့်မယ်ဘာစားတယ်ဟုတ်လားနေနှုတ်ကတော့ပျော်နေကြတယ်ပေါ့ငါမှတော့နေနှုတ်တွေပျော်တာမြင်နိုင်ဟောဒီဟောဒီရင်ပထဲကပူလာတော့ကိုခံရတယ်ဘာဘလို့哦按我家按我家ဒီမှာတာမောင်ငါချယ်ရီကိုချစ်တယ်ငါမရရင်မင်းလည်းမရစေရဘူးဟာမင်းဆွေကားကိုအရှင်လျှော့ပါကွာမင်းဆွေဘိုးဆိုတဲ့တန်နဲ့တူမင်းဆွေကလမ်းခွေးကိုကွေးမချပဲကြောက်သေးကိုတန်တန်မောင်းသွားတယ်ဒီကြောက်သေးကိုတလဲညင်းလိုက်ကကြားသွားတဲ့ကားလေးကကြောက်အုပ်ချီရောက်တော့မီးတွေထားတောက်တယ်အဲ့ဒီမီးကကားလေးကိုဘိုးဆိုတဲ့တန်နဲ့တူဝါမျိုးသွားတော့တယ်ဟာဒါဆိုမင်းကဘယ်နဲ့လွတ်လာလဲအဘမင်းကမေးတော့တာမောင်ကမြေကြီးလေးဝဲလာတယ်။ကျုပ်ကကြောက်လန့်ပြီးတော့ကားတကားကိုဖွင့်ပြီးခုန်ဆင်းလိုက်တာပါ။ကျုပ်ကထိခိုက်မိလောက်ပဲဖြစ်သွားတာ။ချိန်နဲ့မင်းဆွေတို့ကတော့ကားနဲ့ပေါက်သွားပြီးကျုပ်ထဲမှာပဲကားမိလောင်သွားတယ်။ကျုပ်မတက်ပါဘူးဗျာ။တာမောင်ဝမ်းနေဆောင်ကိုတော့အဘမင်းကတာမောင်ကြောပြင်ကိုလက်လက်ပုတ်ခါနဲ့သိပ်ပြေးချတယ်။အေးငါတို့ဖြစ်ကလည်းစိုးဝါလိုက်တာကွာ။အခြေချောင်းတငယ်ချင်းနဲ့စိတ်ဝမ်းကွဲပြီးတော့အခုလိုဖြစ်ရတာအမမင်းကစိတ်မကောင်းဖြစ်ပြီးတော့ပြောဆိုလိုက်တယ်ကျုပ်ဘယ်လိုများလုပ်ရမလဲပါကျုပ်ကမင်းဆွေကကုချင်ချမ်းမပေါ်လာပြီးတော့တက်ချင်နေတာကျုပ်ဘာလုပ်ရမလဲမသိတော့ဘူးဗျာအေးမင်းဆွေကကို့မပြီကိုကို့မသိဘူးကွဲသိပြီးတော့မှသူ့ကမြတလွဲမှနေနဲ့ငါတူပေါ်မုန်းထားနေတာသူ့အတွက်ကျုပ်ဖို့လမ်းမရှိဘူးထင်တယ်ဟာကျုပ်တငငချင်းကိုကျွတ်လွတ်စေချင်တဲ့ဘာယာကျုပ်သူ့ကိုကျွတ်လွတ်ပြီးတော့ဒီဘဝကနေလွတ်အောင်ဘယ်လိုများလုပ်ပေးရမလဲအေးမိကတော့တနည်းပဲရှိတယ်ငါတို့မင်းလည်းသူ့ကြောင့်ဒုက္ခမရအောင်သူ့လည်းလက်ရှိဘဝကနေကျွတ်လွတ်အောင်ဆိုရင်တော့ငါတို့သာသနာ့ဘောင်ကိုဝယ်မှဖြစ်မယ်ဗျာသာသနာ့ဘောင်ဟုတ်တယ်ငါတို့တသက်လုံးတော့မဟုတ်ဘူးကွာမင်းစိတ်တွေတည်ငြိမ်တဲ့အထိဝယ်မယ်ဗျာပါကျုပ်သာသနာ့ဘောင်ဝယ်မယ်ဒီလိုနဲ့အဘမြန်ရဲ့တိုက်တက်မှုကြောင့်တာမောင်ကသာသနာ့ဘောင်မှာတရားအထုတ်တယ်။သာသနာ့ဘောင်ဝင်မှာမတ်တဲ့အိမ်မက်ဆိုးတွေဆက်မမတ်တော့ပဲတာမောင်တစ်ဖက်လဲကိုရင်ကြီးရဲ့စိတ်တွေကတည်ငြိမ်အေးချမ်းလာတယ်။ဒီလိုသာသနာ့ဘောင်ဝင်ပြီးတော့ပြုသည်မြကုသိုလ်တွေကိုမင်းဆွေကိုအမြအတန်ပေးဝေခဲ့တယ်။ဒီလိုကုသိုလ်တွေကြောင့်မင်းဆွေတယောက်စိတ်အမောင်တွေကွဲတဲ့မကောင်းတဲ့ပုံထဏကနေလူငင်းချမ်းသာသွားဖြစ်သွားလိမ့်မယ်လို့အဘမြန်ကကိုရင်ကြီးကယုံကြည်သွားကြပါတယ်။ဒီမှာဒီမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံလေးပြီးဆုံးပါပြီ။နာတော်ရဆင်တို့ချစ်ပရိသတ်ကြီးလည်းစိတ်အချမ်းသာခြင်းကိုယ်ချမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။